ဒီကနေ့အားလုံးနဲ့ဝင်ငါခြင်းတဲ့ခေါင်းစဉ်လေးကမာတာမိခင်ဂျေဇုရှင်ဆိုတဲ့ခေါင်းစဉ်နဲ့ဝင်ငါခြင်းပါတယ်။ကဘာပေါ်မှာရှိတဲ့မိခင်တွေအားလုံးကိုဂုံပြူတဲ့အနေနဲ့မိခင်များနေဆိုတာရှိလာတာဖြစ်ပါတယ်။ဒါကြောင့်မိခင်များနေမှာတမန်ကျင်းစာအဖြစ်မိဘကိုဘယ်လိုယူသေးရမလဲ။မိခင်ဂျေဇုဘာတွေရှိမလဲဆိုတာဒီကနေ့အ ਨੇ အချင်းဝင်ငါသွားခြင်းပါတယ်။အခြေပြုချက်တချမ်းကိုအရင်ဦးဆုံးဖတ်ခြင်းပါတယ်။အေဖက်အော်ရာစာခန်းကြီး6အငယ်1ကနေ3သားသမီးတို့တခင်ဖခင်ကြီးအလိုတော်နဲ့အညီမိဘစကားကိုနားထောင်ကြလော့မိဘစကားကိုနားထောင်တော့အမှုသည်တရားတော့အမှုဖြစ်၏မိဘကိုယူသေးစွာပြုလော့ဤပြည့်ညက်တော်ကသင်ဒီပြည်တော်၌ကောင်းစား၍အသက်သာရှိမည်အကြောင်းဟု၍ဂတိတော်နှင့်ဆိုင်တော်ပထမပြည့်ညက်ဖြစ်၏တမာချင်းစာကိုလေ့လာမယ်ဆိုရင်မိဘကိုယူသေးပါမိဘကိုယူသေးပါအိုးကပ္ပဦးချင်းကနေဟိုးဗျာသိကျင်းအထိတလျှောက်လုံးပြောလာတာဘယ်နေရာမှာဆိုမိဘကိုယူသေးဖို့ရတဲ့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုလိုချင်တာကဖခင်သခင်ရဲ့အလိုတော်ဒီမိဘကိုယူသေးဖို့ရတဲ့ဖြစ်တယ်အာမင်ဒါကိုခရိယန်သားသမီးတွေအရင်အဦးဆုံးနားလည်ဖို့အင်မတန်အရေးကြီးပါတယ်ဆိုတော့ဖခင်သခင်ဟာလူတွေကိုဘယ်လောက်ချစ်ကြောင်းမိခင်အားဖြင့်လူတွေကိုတည်စေတယ်ဆိုတာကျွန်တော်ရှိမှလည်းပြောပြီးအခုလည်းပြန်ပြောချင်တယ်နော်ခရိယန်ပညာရှင်တို့လည်းအဲ့လိုလိုမျိုးခံယူပါတယ်။တမန်ကျင်းစာကလည်းအဲ့ဒီရှုထောင့်ကနေပဲတင်ပြတာ။လူတိုင်းလူတိုင်းမိခင်ရှိခြင်းဟာဖခင်သခင်ရဲ့ကြီးမားတဲ့မေတ္တာကိုမီးဆန်းနိုင်ဖို့ရန်အတွက်မိခင်မေတ္တာကိုတစိတ်တည်းတည်းတော့ဖခင်ရဲ့ချစ်ခြင်းမေတ္တာမိခင်အားဖြင့်ပေါ်ပြတယ်ဆိုတာကျွန်တော်နားလည်ရတယ်။မှန်ပါတယ်မိခင်ရဲ့သားသမီးအပေါ်မှာထားတဲ့ချစ်ခြင်းမေတ္တာဆိုတာသူနိုင်လို့မမီပါဘူးဒီကနေ့မှာတော့မိခင်ရဲ့ဂျေဇုတရားနဲ့သားသမီးတွေဘယ်လိုဂျေဇုဆက်ရမလဲဆိုတဲ့အရာကိုကျမ်းစာတော်မြင့်နဲ့အချက်၄၅ချက်လောက်ကျွန်တော်အလင်းပေးချင်ပါတယ်တစ်ချက်ချင်းကြည့်အောင်ပထမဦးဆုံးအမေရဲ့ဂျေဇု၃မျိုးကိုလိုရင်းတူရှင်းအလင်းပေးမှာဖြစ်ပါတယ်အမေရဲ့ဂျေဇု၃မျိုးပထမဂျေဇုအမေရဲ့ချစ်ချင်းဂျေဇုလူတိုင်းမှာမတူညီတဲ့အမေဆိုတာရှိကြမှာပါတချို့အမေကအကြော်တဲဖြစ်ခြင်းဖြစ်မယ်တချို့အမေကအမိုက်ကောက်အမေဖြစ်ခြင်းဖြစ်မယ်တချို့အမေကကုမ္ပဏီတသေးဖြစ်ခြင်းဖြစ်မယ်ဒါပေမဲ့အမေတိုင်းအမေတိုင်းဟာသားသမီးအပေါ်မှာချက်တဲ့အချက်ကတော့အကုန်လုံးကြီးမားကြတာပါပဲအတူတူပါပဲသားသမီးတွေလိမ်မာပါစေမလိမ်မာပါစေသူတို့ရဲ့အချက်ကတစ်စက်မှမလျော့ပါဘူးတမချင်းစာထဲမှာဒီလိုပုံပြင်လေးတပုတ်ရှိပါတယ်မိမနှစ်ယောက်ကအတူနေပြီးတော့မှကိုစီကလေးမွေးခဲ့ပါတဲ့တညမှာတော့သူတို့ထဲကအမျိုးသမီးတယောက်ကကိုယ့်ရဲ့ကလေးကိုအိတ်နေရင်းနဲ့ဖိမိလို့ကိုယ့်ရဲ့ကလေးကတည်သွားတယ်။ဒါကိုအဲ့ဒီကလေးအမေတီးလိုက်တဲ့အခါမှာသူ့ကလေးကညတကောင်ရံမှာတည်သွားတယ်ဆိုတာကိုတွေ့ပြီးတော့မှကြောက်လန့်ပြီးတော့မှတခြားအမျိုးသမီးကကလေးနဲ့တိတ်တိတ်လေးလဲလိုက်လဲလေလိုက်တာလဲလေလိုက်တော့အလဲခံလိုက်ရတဲ့မိခင်နိုးလာပြီးမှသူ့ကလေးကိုနှိုးတိုက်မယ်လို့တော့သူ့ကလေးတည်နေတာတွေ့တယ်အော်တီချာကြီးတော့သူ့ကလေးမဟုတ်ဘူးပဲဆိုတာသိသွားတယ်။အဲ့ဒီအခါမှာအမျိုးသမီးကပွားပြီးမှတခြားအမျိုးသမီးစီမှာပြင်သွားတောင်းတော့မဝန်ခံတော့ဘူး။မဝန်ခံတဲ့အခါမှာရှောလမုန်ဘယင်မင်းစီမှာလာတယ်။ဘယင်ကြီးစီမှာလာပြီးတော့မှစီရင်ခိုင်းတာပေါ့နော်။အငင်းခုန်ကြတာပေါ့။သူ့တာငါတာသူ့တာငါတာဆိုမှငင်းခုန်ကြတယ်။ငင်းခုန်ကြတော့ကလေးတယောက်အသေးနဲ့ကလေးတယောက်အရှင်မိခင်နှစ်ယောက်ရှောလမုန်မင်းစီရောက်လာတယ်။ရှောလမုန်မင်းကဖခင်သခင်ပေးတဲ့ဉာဏ်ပညာရှိတဲ့အတွက်ဘလို့ပိုင်းချားလဲဆိုတော့ဓာယူလာလိုက်တယ်ဒီကလေးကိုနှစ်ပိုင်းခွဲမှတယောက်တစ်ပိုင်းပေးလိုက်တယ်။အမန်ကကလေးကိုတတ်ချင်လို့ရှောလမုန်မင်းကအဲ့လိုပြောရလားမဟုတ်ပါဘူး။မိခင်အမန်ဘသူလဲဆိုတာသိချင်တဲ့အတွက်ကြောင့်ရှောလမုန်မင်းကဖခင်ပေးတဲ့ဉာဏ်ပညာနဲ့အဲ့လိုစီရင်လိုက်တာ။စီရင်လိုက်တဲ့အခါမှာစစ်မှန်တဲ့မိခင်တယောက်ကကိုတာကိုတတ်ချင်လားတတ်ချင်လားမတတ်ချင်ဘူး။ငါမရရင်နေပါစေကွာငါတားတော့အတိမခံနိုင်ဘူးဆိုပြီးတော့မှရှောလမုန်မင်းကိုဘယ်လိုပြောလဲဆိုဘယင်းတဲ့ဘယင်းမင်းကြီးတဲ့ဒီကလေးကိုမတက်ပါနဲ့တော့တဲ့ကျွန်မမယူတော့ဘူးတဲ့သူ့ကိုပဲပေးလိုက်ပါတဲ့အဲ့တော့အမေအစ်စ်ကအဲ့လိုပြောတယ်အမေအတူကဘယ်လိုပြောလဲအမေအတူကတေးချင်းတေးပါစေတဲ့ခွဲလိုက်ပါတဲ့ဒီကလေးကို तू လည်းမရပါစေနဲ့ငါလည်းမရပါစေနဲ့တယောက်တဝက်ခွဲမှအတေပဲယူသွားမယ်တဲ့အဲ့ဒါအမေအတူပြောတာဒီနေရာမှာကြည့်ချင်းအဖြစ်ရှောလမုန်မင်းကချက်ချင်းတိသွားတယ်ဘယ်သူကအမေအစ်စ်လဲဆိုတာအမေအစ်စ်ကသားသမီးကိုဘာဖြစ်လဲအသက်ပေးလောက်တဲ့အထိချစ်တာလေကိုသားသမီးကိုတေချောင်းပဲကျန်ပါမလဲစစ်မှန်တဲ့အမေကရှုံးလုံးမင်းကတိသွားတယ်ဒီတယောက်ကိုပေးလိုက်ပါတဲ့ကလေးကိုဒီတယောက်ကမှအမေအစ်စ်ဖြစ်တယ်တဲ့ဟိုတယောက်ကိုဖမ်းချုပ်လိုက်ပါတဲ့ဟိုတယောက်ကအမေအတူဖြစ်တယ်ဒီနေရာမှာဘာကိုအတိကတွေ့ရလဲဆိုရှုံးလုံးမင်းကြီးရဲ့ဉာဏ်ပညာဖျားပေးတဲ့ဉာဏ်ပညာဒုတိယပြောချင်တဲ့ရှုထောင့်ကဒီကနေ့ဆရာအတိကပြောချင်တဲ့ရှုထောင့်မိခင်တယောက်ရဲ့ချစ်ခြင်းမေတ္တာက
ကိုမရရင်နေပါစေကိုတာသမီးကိုပါဖြစ်လေအနာမခံစေဘူးကိုတာသမီးကိုပါဖြစ်လေအသေးမခံဘူးလုံးဝပေးဆက်တယ်ပေးဆက်တယ်အဲ့ဒါမိခင်တယောက်ရဲ့ကြီးမားတဲ့ချစ်ခြင်းမေတ္တာပဲဆိုတာဒီအကြောင်းအရာကိုဘယ်မှာဖော်ပြထားလဲဆိုတော့ဓမ္မရာဇဝင်တတရား ရှုလို့မင်းကြီးရဲ့ညင်ပညာကိုအဓိကဒီကနေ့ပြောချင်တာမို့ဒီကနေ့ပြောချင်တာကစစ်မှန်တဲ့မိခင်တယောက်ရဲ့ကြီးမားတဲ့ချစ်ခြင်းမေတ္တာကိုပေါ်လွှင်စေတာဒါကအမေရဲ့မေတ္တာနော်အမေရဲ့မေတ္တာဒါအမေရဲ့ချစ်ခြင်းမေတ္တာဒီကနေ့နားထောင်နေတဲ့တင့်အမေကိုလည်းစဉ်းစားကြည့်တင့်အမေလည်းတင့်ပေါ်မှာအဲ့လိုပဲသူပေးဆက်လိုက်ရပါစေဘလောက်ပဲပေးဆက်လိုက်ရပါစေသူရဲ့ချစ်ခြင်းမေတ္တာကသူ့သားသမီး
င်ပထမတစ်ချက်နံပါတ်1နံပါတ်1အမိရဲ့ပေးဆက်ခြင်းအမိချစ်ခြင်း၃မျိုးထဲမှာဒုတိယတစ်ခုကပေးဆက်ခြင်းတစ်ခုရှိတယ်ဒီနေရာမှာကြည့်ပါဒီပုံကလေတခြားနတ်ဖျားပါညာပုံဆွဲထားတာမဟုတ်ဘူးလက်တွေအများကြီးရှိတာကအမေကလက်တွေအများကြီးရှိတယ်လို့မဆိုလိုဘူးဆိုလိုခြင်းတဲ့အရာကအမေဟာကျွန်တော်တို့သားသမီးကို6လလွယ်10လဖွားပြီးမှဘယ်လောက်ထိပေးဆက်ခဲ့ရတယ်လဲဆိုတာကိုပုံဖော်ခြင်းတာပုံဖော်ခြင်းတာတယုတ်စကလုံးရဲ့အမေဆိုတဲ့စကလုံးမှာမားလို့ခေါ်တယ်တယုတ်စကလုံးမှာအမေအမေဆိုတာမားလို့ခေါ်တယ်အဲ့ဒီမားကိုတယုတ်စကလုံးတီးတဲ့သူတွေဆိုရင်ဒီမှာကြည့်ကြည့်လိုက်ပါမားဆိုတဲ့စကလုံးကိုဘယ်စကလုံးနဲ့ပူပေါင်းထားလဲဆိုတော့ညွေဆိုတဲ့မိမနဲ့မားဆိုတဲ့မြင်းစကလုံးတစ်ခုပေါင်းထားတယ်ဆိုလိုချင်တာကအမေလှုပ်တဲ့သူဟာလေမြင်းလိုနွားလိုသားသမီးတွေကိုလှုပ်ကျွေးနေတဲ့သူဖြစ်တယ်အမေအိုဖြစ်တယ်တကယ်အိမ်မတန်အတိတ်ပဲရှိတယ်အတိတ်ပဲရှိလို့ဒီစကလုံးကိုကျွန်တော်ပေါ်ပြချင်တာဖြစ်တယ်အဓိကကအမေရဲ့ကြည်စုဟာလေကျွန်တော်တို့အပေါ်မှာဘလောက်ကြီးမားလဲဆိုရင်6လလွယ်10လဖွားကစပြီးတော့မှစဉ်းစားရမယ်နံပါတ်1တစ်ချက်6လလွယ်10လ10လဖွားမိခင်ကြည်စုကိုပထမဦးဆုံးတလန်သိချင်တယ်ဆိုရင်လေဂဲလုံးတစ်လုံးလောက်ယူလာမှအလေးပေါ်တော့နည်းနည်းလေးတဲ့ဟာတစ်လုံးလောက်ယူလာမှဗိုက်မှလေခြိထားကြည့်လိုက်အိမ်သားသွားရင်လည်းမဖြုံနဲ့ညာအိမ်လည်းမဖြုံနဲ့เนาะရေချိုးလည်းမဖြုံနဲ့အပြင်သွားရင်လည်းမဖြုံနဲ့အလုတ်သွားရင်လည်းမဖြုံနဲ့အဲ့ဒီလိုမျိုးဟိုဘာလဲအလေးတစ်ခုကိုဘိုက်မှာချီမှအသက်ရှင်ကြည့်လိုက်9နာရီမဟုတ်ဘူး9ရက်မဟုတ်ဘူး9လเนาะ9လ9လအသက်ရှင်ကြည့်လိုက်ဘယ်လောက်ထိနေရခဲ့မလဲဆိုတော့အဲ့ဒါအမေတင့်ကိုကိုယ်လွယ်ခဲ့တဲ့ကာလအဲ့ဒါအမေကျွန်တော်တို့ကိုယ်လွယ်ခဲ့တဲ့ကာလဘယ်လောက်ထိခက်ခဲလဲဆိုတာကိုယ်လွယ်ကိုလာလွယ်ပြီးပြီးပြီလာဆိုမဟုတ်ဘူးနော်မွေးလာပြီမွေးလာပြီဆိုဘာလို့ရလဲဒီမှာကြည့်လိုက်ဟောနှုတ်တိုက်ရတယ်ဟောချီးတယ်ရတယ်သေးတယ်ရတယ်ဟောဟွာလှုပ်ရတယ်ဒါလှုပ်ရတယ်အမေကလေကျွန်တော်တို့ကိုထာဝရပေးဆက်နေတဲ့သူပါကိုလာလွယ်ဆေလဖွားကနေစာရင်းကသာသမီတွေရဲ့ကြီးထွားဖို့ရန်အတွက်ဉာဏ်ပညာရှိဖို့ရန်အတွက်သာသမီတွေရဲ့ပညာရေးကျန်းမာရေးအဲ့ဒီအတွက်ပေးဆက်တာအမေရဲ့အချိန်အမေရဲ့ငွေကြေးအမေရဲ့ကျန်းမာရေးအာအမေရဲ့အလားအပါတွေအများကြီးပေးဆက်ပြီးမှကျွန်တော်တို့စောင့်ရှောက်ခဲ့တဲ့သူပါဒါကြောင့်လဲစကပုံတစ်ခုရှိတာပေါ့ဘယ်လိုမျိုးစကပုံလဲဆိုတော့အောင်မြင်တော့သူရဲ့နောက်ွယ်မှာအမျိုးသမီးတူရှိနေမြဲပဲတဲ့ဒီအမျိုးသမီးဟာကျွန်တော်တို့အိမ်ထောင်မကြခင်အထိနော်အမေပဲဖြစ်တယ်ဘာကြောင့်လဲအိမ်ထောင်ကြပြီးရင်တော့ကျွန်တော်တို့အမျိုးသမီးကကျွန်တော်တို့အောင်မြင်အောင်တွန်းပို့တဲ့သူဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ကျွန်တော်တို့အိမ်ထောင်မကြခင်အထိဘသူနဲ့အတူနေရလဲအမေနဲ့အတူနေတာဒါကြောင့်လူတယောက်ကြီးပွားချမ်းသာဖို့ရန်အတွက်လူတယောက်အောင်မြင်ဖို့ရန်အတွက်အဓိကသွန်းပို့နေတာကအမေဖြစ်တယ်အမေဒါနောက်ွယ်မှာရှိတဲ့အမျိုးသမီးတအူးကိုဖော်ပြချင်တာနော်တင်ဒီကနေ့လူလားမြောက်လာတာတင်ဒီကနေ့အောင်မြင်လာတာတင်ဒီကနေ့ကြီးထွားလာတာတင်ဒီကနေ့အလုံးရှိနေတာအမေကြောင့်ဖြစ်တယ်အမေတင့်ကိုပန်ပိုးပေးလို့အမေတင့်ကိုကျွေးမွေးပြုစုလို့အမေတင့်ကိုတွန်းပို့လေအမေဂျေဇုကိုမမေ့ပါနဲ့တမချင်းစာထဲမှာလည်းအဲ့လိုမျိုးလူတွေအများကြီးရှိတယ်ဥပမာရှမွေလာရဲ့မိခင်ဟာနာမောရှိရဲ့မိခင်ယောခေဘက်တိမောသေရဲ့မိခင်အိုနိုင်နဲ့တိမောသေရဲ့အဖွာလောအေးနောက်ပြီးတော့မှအသင်းတော်တမိုင်းထဲကဆိုလို့ရှိရင်အင်မတန်နာမည်ကြီးတဲ့အသင်းတော်ဒီ theology ဖခင် Augustine ရဲ့မိခင် Monica Augustine ဆိုတာကငဂိုတွေကဒီ theology ဖတ်ခင်မဖြစ်ခင်တုန်းကပေါ့နော်သူ့ရဲ့တက်တာမှာတကက်ဖလိုဖလဲတားမိုက်ကြီးဖြစ်တယ်လူမိုက်သူ့အမေကသူ့ကိုတကယ်ဆုတောင်းပေးတော့မှအမြဲတည်းပဲတုန်တင်ပေးလို့နောင်သားရရင်မှပြောင်းလဲလာတာတော်တော်နာမည်ကြီးခဲ့တဲ့အမေတယောက်ဖြစ်တယ်နောက်ပြီးတော့မှ Methodist ကိုတည်ထောင်ခဲ့တဲ့ John Wesley ရဲ့မိခင် Susanna ဒီပုံပြင်တွေကိုလေ့လာကြည့်ပါဖတ်ရှုကြည့်ပါအော်စရာတွေ့လိမ့်မယ်ဘာလို့တွေ့ရလိမ့်မလဲ
Meeking yet be searching, meeking yet unknown ta canching, meeking yet tatumi boma tade wapile, don't po beaching. Oh, Biolo Magonao. So lochina, di meeking yet be searching ha, tatumi all means the lanjang pizzi head. Now la, not daddy, general rode to let Santa Muna pizzi head. Daga meeking yet be searching me. Digging a digger detain is cinching the ching, a tin meeking, tin boma, below be secule, tin twila, tin mila. Tibazi, Mimbazi, a cool meon jiba, then making with meon jiba. Ninge, Griacula, we say La Pagasa, Digni Town, Tingo, don't po penny dome, a cootie, Tingo, don't po penny dome. That thing and me came today, thing and me came today, and a thing me came there. Making Jesu will Macamban, and making Jesu will supper, Twiziba, Minziba. I go to Yahoni, Rachano, I dig a long will buy Minzi Chile. Then me came, then po my tari Jesu will Minzi China. Be such in Jesu. Be such in Jesus, Dimachiva, a mesura del Mulube. Oh, low layara, a mokesa low laya, not tadamio, Jimmy Pusulaya, the true amade solution, and a sawo neiba to Tao Juniare. Oh, a mumu, blue biomale, bamso low nine to Lumupinide, the getting up to low yamalas of Hoba, to Babile, tadamio chit the saint and lonida, tadamio chit the saint, da amebe, amebe, the amebe, general amebeda. Nale basino. Daga a me at be such in Jesus Napanet the Chapter. Nabato, a me am your lynch in Jesus. A me Jesus don't mute him all. Nabaton the Kua, a me am your lynch in Jesus. Me can parking loaded to a tatami boma, basses and asiale, bam your lynch a shilezo, a dig up your chinney. Deus a gabon little cushion, General Piobiam, deus a gabon de lully patty. Once train low, one you train phone look for it. Solo chinet de bega, me ban loaded to Wally. ตาตมี้ကိုကောင်းစားစေခြင်းနဲ့စိတ်ထားပဲရှိတယ်ဆိုတာကိုပုံဖော်တဲ့စကပုံလေးဖြစ်ပါတယ်ကျွန်တော်တို့မိဘသင်မိဘတွေကအဲ့လိုပဲတမန်ကျမ်းစာထဲမှာလည်းအဲ့လိုမျိုးမိခင်တယောက်ရှိတယ်မိခင်တိုင်းကသူ့တမန်သူ့တာသမီတွေကိုအောင်မြင်စေခြင်းနဲ့သူဖြစ်စေခြင်းနဲ့သူတွေပဲတမန်ကျမ်းစာရှင်မတ်တဲ့ခရစ်ယာန်ခန်းကြီး 20 ငယ် 20ကနေ 24 မှာ ตาเนี่ยออกชื่อเดียวยากุโยฮันบ่เนาะดียาดีตาเนี่ยออกโตทခင်เยซูสีมาบาตองสู่เลยสรแล้วทခင်เยซูคริสต์ตัวบาเลยก้าวเกณฑ์နိုင်ငံมาบญีอုပ်สู่ได้คามาจนตาเนี่ยออกโตตะเผ่มาญาเผ่ตะเผ่มาเบเผ่ไปถ่ายมาได้ไอ้หลูမျိုးตองสู่เลยดาบองโจได้ตองสู่หมู่ดาใบแม้บองโจได้ตองสู่หมู่สู่ใบแม้อเมตะหยอกเยสันนาโกปอลืนซีเดทခင်เยซูคริสต์ตัวดีอเมโกอเปไม่ตินแค่โหได้แม้ตาพยาอหลูรองเนี่ยไม่ไก่หนีวูสรတော့ရှင်းจาแก่เด บาลุทခင်ယေရှုခရစ်တော်ကအပြစ်မတင်ခဲ့လေအမေတယောက်ရဲ့ချစ်ချင်းမေတ္တာကိုယေရှုခရစ်တော်လည်းမြင်လို့ဖြစ်တယ်ဒါအမေတယောက်ရဲ့တာသမီပေါ်မှာထားတဲ့ချစ်ချင်းမေတ္တာနဲ့စိတ်ဆန္ဒပဲငါ့ကိုပေးထိုင်ပါလို့အမေကမတောင်းဆိုဘူးသူ့တာနှစ်ယောက်အတွက်တောင်းဆိုတာသူ့တာနှစ်ယောက်ကိုချစ်တဲ့စိတ်နဲ့တောင်းဆိုတာတခြားတမန်တော်တွေအမုန်းခံတာတော့မှန်တယ်သူအမုန်းခံပြီးမှကိုတာသမီရဲ့အတွက်အဲ့လ
ကျွန်တော်တို့ကိုစဉ်းစားကြည့်စဉ်းစားကြည့်စဉ်းစားရင်တင်မျက်ရည်ချက်ချင်းကြလာလိမ့်မယ်အမေရဲ့ပေးဆက်ခြင်းအမေရဲ့ဘာဖြစ်လဲမျောလင့်ခြင်းအမေရဲ့စိတ်ဆန္ဒအမေကတင်တို့ကိုကောင်းစားဖို့ရင်အတွက်သူများတကားတွေရဲ့တတွေ့ခွဲ့မှာမျောပြီးတော့မှအမျောခံပြီးတော့မှသုံးပို့ခဲ့တာအမြင့်ကိုတားသမီးတွေကအဲ့လိုသုံးပို့ခဲ့တာတမန်ကျမ်းစာထဲမှာအဲ့လိုပဲဖခင်သခင်ရဲ့အလိုတော်မကိုက်ညီဘူး
khan ne a kaung sa wo taung khan ne da phaya lo lo ma ho wu so da chano lo ti de man ne da ba mai di niya ma ba wo myin sei chin le so lo a me tayaw ye sait san na ta thami po ma tha de sait san na ga a me dai ha ta thami wo kaung sei chin ne sait san na shi de so da chano myin sei chin ne da chano lo ye a me we ti ye a me we da ga a me jesus 3 myo a me jesus wo chano lo tui twa bi so ye a me jesus wo belo sat ma le chano lo ji ya Miba Jesus will don't be employed to a chicken, not check or loin to him, Jobyame. Never did the check. Miba Jesus, the loud Gimare swing, but Tama Uzo a chicken, General Tompia Yamaga. Barele, Miba will dream with you suba. Barele, Miba will dream with you suba. Miba will dream with you su chins or imitan a yeji barre, imitan a yeji barre.
မိဘတွေရဲ့လိုအပ်ချက်ကိုဖြည့်စီပေးခြင်းဖြစ်ပါတယ်မိဘကသားသမီးကိုကြွေးမွေးပြီးမှဒီလောက်ကြီးမှခဲ့ပြီနော်တင်ဒီလောက်ကြီးမှခဲ့ပြီကျွန်တော်ဒီလောက်ကြီးမှခဲ့ပြီဒီကနေ့သားသမီးတွေကမိဘဖြစ်တဲ့သူကိုပြန်လဲရှာကြွေးဖို့ဂျေဇုဆက်ဖို့ရန်အတွက်လောက်ကိုလောက်ရမယ့်အရာတစ်ခုဖြစ်တယ်တချို့သားသမီးတွေကမိဘကိုဂျေဇုဆက်ဖို့နေနေတာတာမိဘလောက်စာထိုင်ဖြုံးနေတာဒီကနေ့တိုင်အောင
ကျန်းစာတုတ်တန်ခန်းကြီးဆက်ကိုငင်းနဲ့ဆက်ချောက်ထဲမှာဘယ်လိုပြောလဲဆိုရင်အဘအဥ္စာကိုဖြုံး၍အမိကိုနင်ထုတ်တော့သားဒီအဆက်ခွဲတော့သားကဲရဲ့ချင်းကိုခံစေတော့သားဖြစ်၏ကျန်းစာမှာတော့ရှင်းရှင်းလေးပဲအရွယ်ရောက်လာပြီတဲ့မိဘကိုရှာကျွေးဖို့နေနေတသားမိဘဥ္စာဖြုံးနေတယ်တဲ့အမိကိုတော့နင်ထုတ်လိုက်သေးတယ်အိမ်ကနေတဲ့အဲ့လိုမျိုးတာမရှိဘူးမထင်နဲ့ရှိတယ်အဲ့လိုမျိုးတမီးမ
ော်အဲ့လိုလှုပ်တဲ့သူအဲ့လိုရှိနေတယ်ဒါကြောင့်မိဘကိုလှုပ်ကြွေးဖွာလှုပ်ကြွေးပါကျွန်တော်တို့ကမိဘကိုလှုပ်ကြွေးဖို့နေနေသော်သားမလှုပ်ကြွေးရုံမကပါဖက်လဲဂျေဇူးကမ်းနေတယ်မိခင်ဖခင်ရဲ့အမွေတွေလှုပ်ချင်တယ်ပြီးရင်မိခင်ဖခင်ကိုအိုလာပြီးဆိုမှနင်ထုတ်ချင်တယ်ချက်တော်ညီကိုမှမတော့တတိထားပါတိတ်ဆန်မာတော်မှာအဲ့လိုမျိုးမိခင်ဖခင်ရဲ့ဂျေဇူးကိုတည်တတ်တဲ့အလေအထားရှိတယ်။ဒီမှာပုံလေးမှာကြည့်မယ်။တရုတ်စကားပုံတစ်ခုရှိတယ်။ယာယိုကွေရူဇိင်းယာယိုဖန်ပူဇီ။တရုတ်စကားပုံကဘာကိုဆိုလိုချင်လဲဆိုတော့စိတ်တွေကနှို့တောက်တဲ့ခါမှာဒူးထောက်မှနှို့တောက်တယ်တဲ့။ကြီးကန်းတွေကနော်သူတို့ရဲ့အမေပေါ့နော်သူတို့ရဲ့အဖေတွေအမေတွေအိုလိုက်ကြီးကန်းအငယ်တွေကအဲ့ဒီအိုနေတဲ့ကြီးကန်းတွေကိုအစာပြန်လာရှာကျွေးတတ်တယ်တဲ့ဒါကတဘောကဟိုဘာလဲတရိစ္ဆာန်လောကမှာတကယ်ဖြစ်နေတဲ့အရာတွေဟိုစိတ်တွေကိုတွားမှလိလာကြည့်ပါနှုတ်တောက်တဲ့ခါမှာတခါတခါဒူးထောက်မှတောက်နေတတ်တယ်သူတို့ကဟိုဟိုဘာလဲဒူးထောက်မှတောက်တယ်ဆိုတာကအံ့ဩစရာတစ်ခုလဲဖြစ်ကောင်းဖြစ်မှာပေါ့နော်ဆိုလိုချင်တာကဂျေဇူးတည်တတ်တဲ့တရိစ္ဆာန်ကိုဆိုလိုချင်တာနောက်တစ်ခုကဒီမှာကြီးကန်းကိုတွားလိလာကြည့်လိုက်ကြီးကန်းတွေတချို့အကြီးတွေကအိုလာလို့ရှိရင်အငယ်တွေကအစာပြန်လာရှာကျွေးတတ်တယ်ဆန်တော်မှာအဲ့လိုလှုပ်တတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့လူလှုပ်တဲ့သူကရောတတိဆန်လောက်တော်မှာကျွန်တော်တို့အဆင်မရှိဘူးဖြစ်နေပြီလားမိဘကိုမလှုပ်ကြွေးတဲ့သူကကျွန်တော်ပြောမယ်အခုပြောမယ်မိဘကိုမလှုပ်ကြွေးတဲ့သူကတတိဆန်အလောက်အဆင်တော်မရှိတော့ဘူးကျွန်တော်ပြောမယ်ဒါကြောင့်မိဘကိုလှုပ်ကြွေးပါတတိဆန်တော်မှာမိဘကိုလှုပ်ကြွေးတတ်တည်တယ်ဂျေဇူးတည်တတ်တည်တယ်မိဘကျွန်တော်ကျမတို့ကတတိဆန်လောက်တော်မှာအဆင်မရှိတော့ဘူးလားကျွန်တော်လူလေဘုရားသခင်ဖန်ဆင်းထားပေးတဲ့တတိဆန်ထက်အဆင်မြင့်တဲ့သူတွေတွေးခေါ်ရှိတယ်စဉ်းစားဉာဏ်ရှိတယ်ချစ်ချင်းမေတ္တာရှိတယ်တန်ရောစဉ်ရှိတယ်မိဘမေတ္တာကိုနားလေပြီးမှပြန်လဲပေးဆက်တတ်တော်သူများဖြစ်ပါစေအာမင်အင်မတန်ယေကြည်တယ်နော်နှစ်ပတ်နှစ်မိဘမေတ္တာကိုဘလို့ဂျေဇုဆက်ရမယ်ဒီမှာတခုသိစေချင်သေးတယ်ဒီမှာမိဘအမွေကိုသားသမီး9ယောက်ကညီသူညီမရတဲ့တယ်လို့ကျွန်တော်တို့ကပြောတတ်ကြတယ်ဟုတ်တယ်နော်ဟုတ်တယ်နော်ဟုတ်တယ်နော်တချို့ကအဲ့လိုမျိုးခံယူတာလေငါတို့အတူတူရရမလေးမိဘအမွေကိုသားသမီး9ယောက်ကမိဘအမွေကိုအတူတူခွဲရမယ်လေအဲ့ဒါတော့မန်တယ်လို့ထင်တယ်ဒါပေမဲ့သားသမီး9ယောက်ကမိဘ2ပါးကိုညီတူညီမျှပြုစုလှုပ်ကြွေးရမယ်ဆိုတာဘယ်သူမှမခံယူကြဘူးအခုခေတ်မှာတတိထားပါသားသမီးလှုပ်တဲ့သူတွေကျွန်တော်ကျွန်မတို့သားသမီးလှုပ်တဲ့သူတွေမိဘအမွေကိုတော့ညီတူညီမျှလိုချင်ကြတယ်မိဘကိုတော့ညီတူညီမျှမပြုစုချင်ကြဘူးမပေးချင်ကြဘူးမဖြည့်ဆည်းပေးချင်ကြဘူးစဉ်းစားတွေးခေါ်ကြည့်နော်မိဘစီကနေဘာရမလဲပဲစဉ်းစားနေတယ်မိဘကိုဘာပေးရမလဲကျွန်တော်တို့မစဉ်းစားဘူးဒါကြောင့်ကျွန်တော်တို့အသက်တာထဲမှာနားလေပါစေရှင်းလင်းပါစေနံပါတ်1တစ်ချက်ပြောချင်တယ်မိဘဂျေဇူးကိုတုံ့ပြန်ခြင်းအခြေခံ၅ချက်ထဲမှာနံပါတ်1တစ်ချက်ကမိဘကိုယူသေးစွာလေးစားပါမိဘကိုယူသေးလေးစားပါအခုနောက်ပြောသွားတာကအခြေခံရဲ့အခြေခံမိဘကိုရှာကျွေးခြင်းအခုဒုတိယတစ်ခုပြောချင်တာကမိဘကိုယူသေးခြင်းမိဘကိုလှုပ်ကြွေးတယ်ဆိုတာဟာတာဝန်ဝတ်တရားတာဖြစ်ပြီးတော့မှမိဘကိုယူတည်တာဆိုတာကတော့ဝတ်တရားထက်ပိုတဲ့အလိုက်တည်တတ်တဲ့ချစ်ချင်းမေတ္တာဖြစ်ပါတချို့သားသမီးတွေကမိဘကိုသူတို့လှုပ်စာထိုင်စားနေလို့ဆိုပြီးမှဆဲဆိုအော်ဟောက်တတ်တယ်နော်တတိထားပါညီကိုမောင်တို့တုတ်တန်ချင်းတမချင်းစာနော်တမချင်းစာတုတ်တန်ချင်းအခန်းကြီး23ငွေ22မှာအထူးသဖြင့်အသက်ကြီးသောအမိကိုမထီမဲ့မြင်မပြုနှင်းလို့ပြောထားတယ်ဗါတယ်လေအသက်ကြီးတော့အမိကိုမထီမဲ့မင်းမပြုနေလို့ရည်ထားတယ်။ဒါကြောင့်မိဘကိုလေမိဘတွေအိုလာပြီးငါလောက်စာထိုင်စားနေတယ်ဆိုယူမှလုံးဝလုံးဝမအော်ဟောက်မိပါစေနဲ့။မိဘကိုဆဲဆိုကျိန်မောင်းအော်ဟစ်ဖို့ရန်အတွက်ကျွန်တော်တို့ကိုမတွန်တင်ထားဘူးတမန်ကျမ်းစာထဲမှာ။မိဘကိုယူတည်ဖို့လှုပ်ကြွေးဖို့အဲ့လိုပဲတွန်တင်ထားတယ်။ဒါကဒုတိယတစ်ချက်ဖြစ်ပါတယ်။မိဘကိုယူတည်လေးစားပါအင်မတန်ရေးကြီးတယ်နော်။
နံပါတ်3ဖယားအလိုတော်ထဲမှာမိဘစကားကိုနားထောင်ပါဗါတယ်လေဖယားအလိုတော်ထဲမှာမိဘစကားကိုနားထောင်ပါအေးဖက်ခန်းကြီး6ငယ်တက်မှာသားသမီးတို့တခင်ဖယားကြီးအလိုတော်နဲ့ညီမိဘစကားကိုနားထောင်ကြလောတဲ့တမာချင်းစာထဲမှာလေမိဘတွေရဲ့အားနည်းချက်ကိုလည်းထောက်ပြထားတယ်တချို့မိဘတွေကကိုယ်သားသမီးကိုမကောင်းတာတွေလှုပ်ခိုင်းတဲ့မိဘတွေရှိတယ်မရှိဘူးမထင်နဲ့ရှိတယ်အနည်းစုပေါ့အနည်းစုကိုယ်သားသမီးကိုချစ်လွန်လို့အလိုလိုက်ပြီးတော့မှမကောင်းတာလှုပ်နေရင်လည်းမန်တယ်လို့ဆိုပြီးတော့မှအားပေးအားမြောက်နေတဲ့မိဘတွေလည်းမရှိဘူးလားရှိပါတယ်ဒါကြောင့်တမာချင်းစာထဲမှာမိဘစကားကိုနားထောင်တဲ့အခါမှာဘာနဲ့ချင့်ချိန်ရမလဲဘာနဲ့ချင့်ချိန်ရမလဲဖယားစကားနဲ့ချင့်ချိန်ပါတဲ့ဥပမာမိဘကငတ်သားရေရန်သွားဖြစ်ပါလို့အဲ့လိုခိုင်းရင်ကျွန်တော်တို့ကကျန်းစာကိုကြည့်ရမယ်ရန်သွားဖြစ်ပါဆိုတဲ့စကားကမှန်လားမလားဆိုကျန်းစာထဲမှာဖော်ပြထားတယ်ခိုက်ရမပြူရဆိုတော့ဒါမိဘကငတ်ကိုရန်သွားဖြစ်ဖို့တုံတင်ပေမဲ့ငါတော့ကျန်းစာအရရန်ဖြစ်လို့မရဆိုတော့တည်တဲ့အတွက်ငါနားမထောင်ဘူးအဲ့လိုလုပ်လို့ရတယ်နောက်တစ်ခုကမိဘကဘာဖြစ်လဲဩမိမ2ယောက်3ယောက်ယူလို့ရတယ်လို့ခိုင်းတယ်ကျန်းစာမှာကြည့်လိုက်တော့အဲ့လိုမလုပ်ရဘူးဆိုတော့သူရတဲ့အခါမှာယူမလားမယူရဘူးဆိုလိုချင်တာကမိဘရဲ့တုံတင်ချက်တွေဟာကျွန်တော်တို့အတွက်ကောင်းစေချင်တဲ့အချက်တွေများတယ်ဆိုပေမဲ့တချို့တော့အရာတွေကတမာချင်းစာနဲ့ဆန့်ကျင်နေတဲ့တုံတင်နေတဲ့မိဘတွေမရှိဘူးလားဆိုရှိတယ်အဲ့လိုရှိလာတဲ့ခါမှာကျန်းစာကဖော်ပြတယ်တခင်ဖယားကြီးအလိုတော်နဲ့အညီတဲ့မိဘစကားကိုနားထောင်ကြလို့တဲ့ဒီဖယားတခင်ရဲ့အလိုတော်နဲ့အညီဆိုတာအသေးပဲနှမျိုးတက်ပါတယ်တမျိုးကမိဘစကားကိုနားထောင်တာဟာဖယားတခင်ရဲ့အလိုတော်စိတ်တော်နဲ့ထိတွေ့တယ်ဆိုတဲ့အသေးပဲတစ်ခုတက်ရောက်တယ်ဒုတိယတစ်ခုကဖယားစကားကိုစံချိန်တိုင်းမှာမိဘစကားကိုနားထောင်ပါဆိုတဲ့အသေးပဲလည်းတက်ရောက်ပါတယ်။ဒါကိုနားလည်စေချင်တယ်နော်။ဒါကြောင့်ဖယားအလိုတော်ထဲကပဲမိဘစကားကိုနားထောင်ဖို့အင်မတန်ရည်ကြီးပါတယ်။နံပါတ်၄တစ်ချက်မိဘဂျေဇူးတုံ့ပြန်ခြင်းနံပါတ်၄တစ်ချက်ကအင်မတန်ရည်ကြီးတယ်။မိခင်များနေ့ဖခင်များနေ့မှာပဲဟိုမိဘကိုယူတည်ပြတာဟန်ပြတာလုံးဝမလုပ်ပါနဲ့နော်။အမြဲတမ်းယူတည်လေးစားဂျေဇူးတုံ့ပြန်တတ်တဲ့သားသမီးဖြစ်စီပါဒီပုံလေးကိုကြည့်အောင်ဒီပုံလေးမှာတနစ်တစ်ခါကြောက်ရွံ့တဲ့မိခင်များနေမှာကြည့်လိုက်သားသမီးတွေကမိခင်ဘေးမှာဝိုင်းပြီးတော့မှဓပုံရိုက်ကြတယ်ဆယ်ဖီတွေရိုက်ပြီးတော့မှလိုင်းပေါ်တင်ကြတယ်ဂျေဇူးပါအမေရဲ့ဂျေဇူးပါအဖေရဲ့ဆိုပြီးမှလိုင်းပေါ်တင်ကြတယ်အဲ့ဒီတရက်ပဲပြီးသွားရင်အမေကိုမကြည့်တော့ဘူးမိခင်များနေမဟုတ်တဲ့အခြားနေရက်များမှာဘယ်သူပဲကြံလဲအမေတယောက်ပဲကြံတယ်ဒါကြောင့်ဒီနေရာမှာကျွန်တော်ပြောချင်တယ်မိခင်များနေမှာမိခင်နဲ့တပ်ပုံတွေးရတဲ့မမားဘူးမိခင်များနေမှာမိခင်ကိုလက်ဆောင်ပေးတာမမားဘူးဂျေဇူးတင်စကားပြောတာလည်းမမားဘူးလှုပ်တင်လှုပ်ထိုက်တယ်ဒါပေမဲ့မိခင်များနေတရက်မှပဲမိခင်ကိုယူသေးတယ်ဆိုရင်အင်မတန်မားပါတယ်ဒါအရှိတပတ်မှလည်းပြောပြီးသွားပြီအခုလည်းပြန်ပြောမယ်နော်ဒါမိခင်ကိုယူသေးတဲ့အထဲမှာတတိထားရမယ့်နံပါတ်၄တစ်ချက်ဖြစ်တယ်မိခင်များနေဖခင်များနေမှာမိဘကိုယူသေးတာမလုပ်ပါနဲ့လှုပ်လို့ရတယ်ဒါပေမဲ့အဲ့ဒီတရက်ပဲတော့မလုပ်ပါနဲ့တခြားရက်တွေလည်းအမြဲတမ်းပဲယူတည်တက်တော့သူဖြစ်စေပါဆိုပြီးတော့မှခွန်အားပေးချင်ပါတယ်နောက်ဆုံးတစ်ချက်ကမိဘကိုထာဝရယူတည်ခြင်းမိဘဂျေဇူးကိုတုံ့ပြန်တဲ့အနေနဲ့အင်မတန်အရေးကြီးတဲ့ခရစ်ယာန်ယုံကြည်မှုမှာမိဘကိုဂျေဇူးတုံ့ပြန်ရမယ်အရေးကြီးဆုံးတော့အချက်တစ်ချက်ကပါလဲဆိုတော့မိဘရဲ့ကယ်တင်ခြင်းကိုစိတ်ချမှုရှိအောင်လုပ်ပေးပါဗါတယ်လေမိဘကိုကယ်တင်ခြင်းစိတ်ချမှုရှိအောင်လုပ်ပေးပါအခုနားထောင်နေတဲ့သူတွေတင့်မိခင်ဖခင်တွေကယ်တင်ခြင်းရပြီလားမရသေးဘူးဆိုလို့ရှိရင်တင်ထာဝရမိဘဂျေဇူးကိုဆက်ဖို့ရန်အတွက်ကယ်တင်ခြင်းရအောင်လုပ်ပေးပါအင်မတန်ရေးကြီးတယ်လားလောကမှာလေတင်မိဘဂျေဇူးကိုဘလောက်ဆက်နိုင်ဆက်နိုင်သူတို့ကကယ်တင်ခြင်းမရခင်သူတို့ကလေငရဲသွားမှာဒါကြောင့်တင်ကကောင်းကင်သွားမယ်ဆိုရင်တင်တလောက်ချစ်တဲ့မိဘကိုငရဲသွားစေချင်တာလားတင်ကလေဒါကြောင့်အခုနားထောင်ပါခရီးရန်ယုံကြည်သူတွေကိုမိဘတွေမယုံကြည်သူတွေရှိတယ်ဆိုရင်ယုံကြည်လာအောင်ဆုတောင်းပါယုံကြည်လာအောင်ကြိုးစားပါယုံကြည်လာအောင်တသက်လုံးလုပ်ပေးပါမဟုတ်ရင်တင်မိဘကိုအခုလူလုတဲ့ဘဝမှာပဲဂျေဇုဆက်နိုင်ကောင်းဆက်နိုင်မယ်ထာဝရအထိမဆက်နိုင်ဘူးဖြစ်သွားမယ်ဒါပေမဲ့ကျွန်တော်တို့ရဲ့ရှင်းပြမှုအားဖြင့်ကျွန်တော်တို့ရဲ့အင်းဝင်ကလေးငါမှုအားဖြင့်မိဘတွေကကယ်တင်ခြင်းရသွားတဲ့အခါမှာလေကောင်းကင်နိုင်ငံမှာရောက်သွားရင် तू ကသားသမီးတွေကိုအဲ့ဒီအထိဂျေဇူးတင်နေမှာ။ ఓ ငါသားသမီးတွေငါ့ကိုပြောပြလို့ငါဒီကေတင်ချင်းကိုနားလေခွင့်ရခဲ့တာ။ငါဒီကေတင်ချင်းကိုဂျေဇူးတော်ကြောင့်ရခဲ့တာဆိုမှတင့်ကိုဂျေဇူးတင်နေမှာလေထာဝရလုံးဟုတ်တယ်နော်။အာမင်။ဒါကြောင့်မိဘကိုထာဝရဂျေဇူးတင်တတ်ဖို့ရန်အတွက်အရေးကြီးဆုံးတစ်ခုကမိဘရဲ့ကေတင်ချင်းစိတ်ချမှုအောင်စိတ်ချမှုရှိအောင်လုပ်ပေးဖို့ပဲ။နော်အသိန်းတော်မှာခေါ်သွားပြီးပါဖယားဝုတ်ပြုတ်ကူညီပြီးပါမိဘကိုယူတည်တာဟာဒါထာဝရယူတည်ခြင်းထာဝရကာလအထိတိုင်အောင်ယူတည်ခြင်းပဲ
နားလေပါစေနှိကုံးချုပ်ရအောင်เนาะဒီကနေ့ဒီကနေ့ပြောသွားတဲ့ခေါင်းစဉ်ကမာတာမိခင်ဂျေဇုရှင်အကြောင်းပြောသွားတယ်မိခင်ရဲ့ဂျေဇူးသုံးမျိုးကိုပြောထားတယ်နံပါတ်1အမေရဲ့ချစ်ချင်းဂျေဇူးနံပါတ်2အမေရဲ့ပေးဆက်ချင်းဂျေဇူးနံပါတ်3အမေရဲ့မျော်လင့်ချင်းဂျေဇူးမိခင်ရဲ့ဂျေဇူးကိုတည်သွားတဲ့အခါမှာဘယ်လိုဂျေဇူးတုံ့ပြန်ရမလဲဆိုအချက်၅ချက်ပြောထားတယ်နံပါတ်1မိဘကိုလက်တွေ့မိဘကိုကြွေးမွေးပါเนาะနံပါတ်2မိဘကိုယူသေးပါနံပါတ်3တခင်ဖျားနိုင်မိဘစကားနားထောင်ပါနံပါတ်4မိဘနဲ့အတူနေပေးပါနံပါတ်5မိဘကိုထောက်ဝရယူသေးပါဆိုပြီးတော့မှကျွန်တော်ဒီ၅ချက်နဲ့ယနေ့တားသမီးတွေကိုနားလည်အောင်ရှင်းပြသွားပြီးတယ်အလင်းပေးသွားတယ်ဒါကြောင့်တင့်မိခင်အသက်ရှင်နေသေးတယ်ဆိုရင်လက်တွေးလှုပ်ဆောင်ပါလက်တွေးလှုပ်ဆောင်ပါမိဘမရှိတော့မှငါဘာမှမလုပ်ပေးခဲ့ဘူးပါလားဆိုပါနောင်တမရပါစေနဲ့ယနေ့ယုံကြည်သူခရိယန်တစ်ယောက်နဲ့အနေနဲ့ပို့ပြီးတော့မှမိဘကိုယူတင်သေးတယ်ကျွန်တော်ပြောမယ်ခရိယန်တွေကလွယ်လို့တခြားဘာသာတွေထဲမှာလည်းမိဘကိုအင်မတန်ယူတည်ကြတယ်နော်ကျွန်တော်တို့ကလေဖယားတကဖယားသခင်ကိုကိုးကွယ်နေပြီးတော့မှမယုံကြည်သူတွေလောက်တော့မှတာဝန်မကြည်ဘူးဆိုရင်ကျွန်တော်တို့မျက်ဖယားမျက်နာပေါ်မှာတထားမလဲဖယားဘုံတော်မထင်ရှားပဲနဲ့ဖယားဘုံတော်ရှုံချเสียဖြစ်မှာဗောဥပမာခရိယမိသားစုတစုနဲ့မယုံကြည်တဲ့မိသားစုတစုတရက်ကွက်ထဲမှာပဲနေတယ်မယုံကြည်တဲ့မိသားစုကမိဘကိုကောင်းကောင်းလှုပ်ကြွေးတယ်ရှာကြွေးတယ်ယူသေးတယ်ယုံကြည်ပါတယ်ဆိုတော့ခရိယတွေကမိဘကိုပစ်ထားတယ်ဆိုရင်ဖယားဘုံတော်ထင်ရှားပါမလားမထင်ရှားဘူးမယုံကြည်သူတွေတော့မှဒီလောက်တာတနာပလူတွေတော့မှဒီလောက်ယူသေးတတ်တာခရိယန်လို့တဲ့ကျွန်တော်တို့ကဘာလို့မယူသေးတတ်တာလဲအခုနားထောင်နေတဲ့ခရိယန်ယုံကြည်သူတွေနားလဲပါစေမိခင်ဂျေဇုကိုအမြင့်ဆုံးဆက်တတ်တော်သူများဖြစ်ကြပါစေလို့ကျွန်တော်ဆုတောင်းပေးနေနှိကုံချုပ်ပါတယ်ဆုတောင်းရအောင်ဂျေဇုတင်နေကိုတော့အသက်ရှင်နေတော့ဘက်တော့တရားဒေသနာတော်မြတ်လိလခွန်အားယူခွင့်ရတယ်မိခင်များနေကိုကျွန်တော်တို့မိခင်များနဲ့တရားသီးသနာအားဖြင့်မိခင်တွေရဲ့ဂျေဇူးတမာချင်းစာကနေနားလေခွင့်ရတယ်။တကယ်နားလေသဘောပေါက်ပြီးမှလက်တွေ့တသက်မှာမိဘဂျေဇူးကိုပြန်လဲဆက်သက်တော်သားသမီးဖြစ်စေဖို့ယံကောင်းချီးပေးပါမိအကြောင်းယေရှုနာမအားဖြင့်ဆုတောင်းပါသည်ဖာဖေယံအာမင်။